MGM 의 초보가 마신 베이징하고 야구의 베이징으로 마신 စတေမှာရှင်းလင်းကစတင်ပြီးမဲဆွယ်ခွင့်ပြုလိုက်ပြီးဖြစ်တာကြောင့်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီကမဲဆွယ်စည်းရုံးမှုတွေကိုဒီကနေ့မှာစတင်နေပါပြီ။ဗဟိုင်းနိုင်ငံမျိုးနယ်မှာတော့ဒီကနေ့မနက်ပိုင်းမှာပဲလွှတ်တော်ကိုယ်စားလှယ်လောင်း၃ရောင်းနဲ့ပါတီဝင်တချို့ကမြို့နယ်တွင်လိုက်လံမဲဆွယ်ခဲ့ပါတယ်။ ဒီကနေ့မှာစတင်နေပါပြီ။ဗဟိုင်းနိုင်ငံမျိုးနယ်မှာတော့ဒီကနေ့မနက်ပိုင်းမှာပဲလွှတ်တော်ကိုယ်စားလှယ်လောင်း၃ရောင်းနဲ့ပါတီဝင်တချို့ကမြို့နယ်တွင်လိုက်လံမဲဆွယ်ခဲ့ပါတယ်။ဒီကနေ့မနက်ပိုင်းမှာပဲမြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ခေါင်းဆောင်တွေဖြစ်တဲ့နိုင်ငံတော်သမ္မတနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ဟာ နေပြည်တော်ရှိယာယီဌာနချုပ်မှာအွန်လိုင်းအလံတင်ပွဲကိုပြုလုပ်ခဲ့ပါတယ်။အလားတူပဲဒီကနေ့မှာဒေါ်သက်သက်ခိုင်ရဲ့ပြည်သူ့ရှေ့ဆောင်ပါတီကမြန်မာ့မျိုးနယ်မှာမဲဆွယ်စည်းရုံးမှုစတင်ခဲ့တယ်လို့ရှေ့ဆက်ရှေ့မျိုးဆက်ចောင်းသားကောင်းဆောင်ဥက္ကုကိုကြီးရဲ့ပြည်သူ့ပါတီကလည်းကမာရုံမျိုးနယ်မှာမဲဆွယ်စည်းရုံးမှုတွေစတင်ခဲ့ပါတယ်။ပြည်သူ့ပါတီရဲ့တွင်းမှုဖြစ်တဲ့
ခက်ခဲတွေရင်ဆိုင်နေရတယ်အဲ့တော့ပြည်သူလူထုဒီနော်ဝိခောက်ပွဲအတွက်နော်ကျွန်တော်တို့တိုင်းပြည်အတွက်ဘယ်လိုနိုင်ငံရေးပါတီတွေမဲပေးတင်လဲဘယ်လိုကိုယ်စားလှယ်မဲပေးတဲ့ဆိုပြီးတော့အမှန်တကယ်နော်စိတ်အေးလက်အေးနဲ့စဉ်းစားနိုင်တဲ့အနေအထားရှိရလားဒါကျွန်တော်တို့သုံးသပ်ဖို့လိုပါတယ်။နောက်နိုင်ငံရေးပါတီအနေနဲ့ရောနော်ပြည်သူလူထုရဲ့ဟိုဟာပေါင်းကြိုးကိုဆောင်ရွက်မယ်။နောက်ဒီကောက်ဘုံမှာဝင်ရရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေအနေနဲ့ရောနော်ပြည်သူလူထုကိုတိတွေ့အမှန်တကယ်တိတွေ့စည်းရုံးနိုင်ဖို့ပေါ့ရှိရလား။ဒီဟာတွေဒီလူသားမြသားတွေဝေကောက်ပွဲဖြစ်မြောက်ရေးအတွက်အမှန်တန်အရေးကြီးပါတယ်။ပြည်တော်စုရေကောက်ပွဲကော်မရှင်အားစက်တင်ဘာ၈ရက်နေ့မှာစတင်ပြီးလူ90ထက်မပိုစေပဲ6ပေစီကွာပြီးမဲဆွယ်စည်းရုံးမှုတွေလုပ်ဖို့နိုင်ငံရေးပါတီတွေကိုညွှန်ကြားထားပါတယ်။2020ရွေးကောက်ပွဲကိုနိုင်ငံရေးပါတီ90ကျော်ဝင်ရောက်ရှင်းပြမှာဖြစ်ပြီးအနာရပါတီဖြစ်တဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကတော့ကိုယ်စားလှယ်လောင်း1130ကျော်ဝင်ရောက်ရွေးခံမှာဖြစ်ပါတယ်။မဲဆွယ်စည်းရုံးဝင်ပြုတဲ့ဒီကနေ့မှာရန်ကုန်မြို့ရင်းမှာရှိတဲ့တိုက်ခန်းတွေအင်ရှေ့တွေနဲ့ကားတွေစိုက်ကားတွေမှာ NLD အလံစိုက်တူထားတာတွေအများပြတွေ့ရပါတယ်ခင်ဗျ။